ကျွန်တော်တို့ဝင်နာလို့ခေါ်တဲ့အောင်နိုင်သူတွေနဲ့လူစားလို့ခေါ်တဲ့ကြရှုံးတဲ့သူတွေရဲ့ကြားထဲမှာကွာခြားချက်၃ခုပဲရှိပါတယ်အဲ့တော့ဒီနေ့တော့ကျွန်တော်ကအဲ့ဒီကွာချက်ချက်၃ခုအကြောင်းကိုအခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေတွေကိုကျွန်တော်မျှဝေသွားမှာဖြစ်ပါတယ်။ကိုကအဲ့ဒီကွာချက်ချက်၃ခုကိုသိပြီဆိုလို့ရှိရင်ကိုအခုလောလောဆယ်လူစားဖြစ်နေရင်တောင်မှဝင်နာဖြစ်ဖို့အတွက်နီးလန်းတွေကျွန်တော်သိသွားလိမ့်မယ်။အဲ့တော့အဲ့ဒီ၃ချက်ကလည်းကျွန်တော်ကိုယ်တိုင်ကျင့်သုံးနေတဲ့ဒီအရာဖြစ်တယ်။အဲ့တော့ကျွန်တော်ကြည့်အောင်အဲ့ဒီ၃ချက်တွေကပါတယ်လေ။ Okay နံပါတ်၁တစ်ချက်ကတော့ကျွန်တော်တို့ဗာလဲဆိုတော့အောင်နိုင်တဲ့သူတွေနဲ့ခုနကပြောတဲ့အောင်နိုင်တဲ့သူတွေနဲ့အရှုံးသမားတွေရဲ့ကြားထဲမှာနံပါတ်၁ကွာခြားချက်ဒီကျွန်တော် mindset နော် mindset ဆိုတာဘာလဲဆိုတော့ကျွန်တော်တို့ကဒီခံယူထားတဲ့ခံယူချက်တွေအမြင်တွေကိုကျွန်တော်တို့ကပြောတာအဲ့တော့လောကကြီးပေါ်ခံယူထားတဲ့ခံယူချက်တွေလောကကြီးပေါ်မြင်ထားတဲ့အမြင်တွေလူတွေအပေါ်မြင်တဲ့အမြင်တွေကိုကိုကိုပေါ်မြင်တဲ့အမြင်တွေဒီ mindset တွေကကျွန်တော်တို့ကွာခြားတာအဲ့တော့ဝင်နာတွေမှာဘာ mindset ရှိနေဆိုတော့ growth mindset လို့ခေါ်တဲ့ကြည်ထွားတိုးတက်တဲ့တိုးတက်ခြင်းနဲ့ mindset ရှိတယ်အဲ့တော့ဘယ်လိုပုံစံမျိုးလဲဆိုတော့သူကဒီ challenges လို့ခေါ်တဲ့စိန်ခေါ်မှုတွေစိန်ခေါ်မှုတွေကိုသူကအော်ဒါဒီငါအတွက်အခွင့်အလန်းနေလို့ခံယူထားတာသူကနော်သူကြည်ထွားတိုးတက်ဖို့အတွက်အောင်မြင်ဖို့အတွက်အခွင့်အလန်းနေလို့ခံယူထားတာဒါဒီကျွန်တော် growth mindset နောက်တစ်ခုကကျွန်တော်ဒူဗီတာဘီခံတာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီအခက်အခဲတွေပြဿနာတွေကြုံတွေ့လာပြီဆိုလို့ရှင်အော်ဒါဒီငါအတွက်အောင်မြင်ဖို့အတွက် learning process တစ်ခုဖြစ်တယ်လေးလာသင်ယူဖို့အတွက်ဖြစ်စဉ်တစ်ခုဖြစ်တယ်ဆိုပြီးတော့မှခံယူလိုက်တယ်ခံယူပြီးတော့မှအဲ့ဒီခုနကကြာရှုံးမှုတွေအခက်အခဲတွေကနေပြန်ပြီးတော့မှယုံထလာတာနော်ပြန်ပြီးတော့မှခုံထလာတာခုံတက်လာတာဒါဒီကျွန်တော်တို့က group mindset ထဲမှာပါတဲ့အရာပေါ့နောက်တစ်ခုကကျွန်တော်တို့ဒီ winner ရဲ့ mindset ဒီဘာလဲဆိုတော့အခုဖြစ်နေတဲ့အရာတွေနော်ဖြစ်နေတဲ့အခက်အခဲတွေကိုသူက positive အနေနဲ့ကြည့်တာဒါဒီကျွန်တော်အရေးကြီးတယ် positive ဆိုတာကျွန်တော်အကောင်းမြင်တဲ့အနေထားနဲ့တို့တော့ကြည့်တာနော်အဲ့တော့ဒါကို growth mindset လို့ခေါ်တယ် okay အဲ့တော့ဟုတ်ပြီ loser တွေမှာရှိတဲ့ mindset ကတော့ဘာ mindset လို့ခေါ်လဲဆိုတော့ fixed mindset လို့ခေါ်တယ်အသေးပုံသေးသတ်မှတ်ထားတဲ့တို့ခံယူချက်ပေါ့ fixed mindset ပေါ့အဲ့တော့ fixed mindset ဆိုတာဘယ်လိုမျိုးလဲဆိုတော့တို့ဖြစ်နိုင်ခြေတွေဟာတို့ရဲ့လုံနိုင်ခြေတွေကပြောင်းလဲလို့မရတော့ဘူးနော်ဒီထက်ပိုကောင်းအောင်လို့လို့မရတော့ဘူးဒီထက်ပိုတိုးတက်လို့မရတော့ဘူးဆိုပြီးတော့မှအသေးဆွဲကင်ထားပြီးတော့မှခံယူထားတာအဲ့လိုခံယူလိုက်ပြီဆိုလို့ရှိရင်ကျွန်တော်ဘာဖြစ်မလဲဆိုတော့အခက်အခဲတွေကြုံတွေ့လာတဲ့အခါမှာပြဿနာတွေတက်လာတဲ့အခါမှာ तू ကလက်လျှော့လိုက်တော့တာနော် तू မလုပ်နိုင်တော့ဘူးလို့တတ်မှတ်လိုက်တာကိုလက်လျှော့လိုက်တာအဲ့တော့အခက်အခဲတစ်ခုပြဿနာတစ်ခုဖြစ်ပြီဆိုလို့ရှိရင်လည်း तू မြင်တဲ့အမြင်က negative အနေနဲ့မြင်တာအဆိုးအမြင်အနေနဲ့ကြည့်လိုက်တာအခက်အခဲတစ်ခုဖြစ်လာပြီဆိုဟာသွားပြီငါတော့ကြာရှုံးသွားပြီသွားပြီငါတော့ဒုက္ခရောက်ပြီသွားပြီငါတော့ပြန်ပြီးတော့မှရုံထားနိုင်မတော့မှမဟုတ်တော့ဘူးဆိုပြီးတော့မှခံယူလိုက်တာဒါဒီကျွန်တော်က fix mindset အဲ့တော့ကျွန်တော်တို့ကခုနဝင်နာတွေနဲ့ loser တွေရဲ့ဂျာတွေကကွာခြားတဲ့နံပါတ်1ဒီပါလဲဆိုတော့ mindset mindset ကိုမှ fix mindset နဲ့ growth mindset ဟုတ်ပြီကျွန်တော်နံပါတ်2ကွာခြားချက်ကပါလဲပါလဲဆိုတော့ကျွန်တော်တို့ goals ပါเนาะအဲ့တော့ဒီ online တဲ့သူတွေမှာရှင်းလင်းပြတ်သားတဲ့ပန်းနိုင်နေရှိတယ်မအောင်မြင်တဲ့သူတွေကြတော့ရှင်းလင်းပြတ်သားတဲ့ပန်းနိုင်မရှိဘူးကြည့်ရရမရှိဘူးအဲ့တော့အောင်မြင်တဲ့သူတွေကျွန်တော်တို့မှာ vision ရှိတယ် vision ဆိုတော့တို့ဖြစ်ချင်နေတဲ့အရာကြီးရှိတယ်ငါဒါကြီးဖြစ်ချင်တာငါဒါကြီးကိုလိုချင်တာဒါကြီးကိုရချင်တာဆိုတာဖြစ်တဲ့အတော့အဲ့ဒီဟာကြီးလိုချင်တာကြီးကရှင်းရှင်းလင်းလင်းကြီးမြင်နေတာဖြစ်တဲ့အတော့လမ်းမှာကြုံတွေ့လာတဲ့အခက်အခဲလေးတွေလမ်းမှာကြုံတွေ့လာတဲ့ပြဿနာလေးတွေကိုကောင်းကောင်းကြီးကျွန်တော်ကြော်လွှားသွားနိုင်တယ်နော်လိုချင်တာကြီးရှိနေမှာတော့ဒီသေးသေးလေးသောအရာတွေပေါ်မှာတိတ်ပြီးတော့မှထက်ထွက်မနေတော့ဘူးရအောင်ကြော်ပြတ်သွားတယ်အဲ့တော့ချာရှုံးတဲ့သူတွေကြတော့ loser တွေကြတော့ကျွန်တော်တို့ကလိုချင်တာကြီးမရှိဘူးเนาะရှင်းရှင်းလင်းလင်းကြီးသူတို့လည်းမြင်မထားဘူးမြင်မထားတော့အခက်အခဲတွေကြုံလာတိုင်းပြဿနာတွေကြုံလာတိုင်းဘာလို့ဖို့စဉ်းစားလိုက်လဲဆိုတော့ရှုံးပြလိုက်တော့မြင်ဒါကြီးကသူတို့အတွက် division မရှိတဲ့အတွက် vision ကြီးကြီးကြီးမရှိတဲ့အတွက်ခုဖြစ်နေတဲ့ပြဿနာလေးတွေကသူတို့အတွက်ကြီးနေတာအဲ့တော့အခုဒီ video ကြည့်နေလူငယ်တွေမိတ်ဆွေတွေဒီလည်းဘာလို့ရအောင်လဲဆိုတော့ကိုယ့်ဘဝမှာ vision ကြီးကြီးမားမားချမှတ်ပါငါဘာဖြစ်ချင်တာလဲငါဘာလိုချင်တာလဲเนาะအဲ့ဒီလိုချင်တာကြီးရဖို့အတွက်ငါဘလို့သွားရမလဲ။နော်ငါဖြစ်ချင်တာကြီးဖြစ်လာဖို့အတွက်ဘာတွေလုပ်ရမလဲ။အခက်ခဲတွေဘလို့ကြော်လွားရမလဲဆိုတော့ကျွန်တော်စဉ်းစားဖို့လိုတယ်။နံပါတ်3တစ်ချက်ကတော့ပါလဲဆိုတော့အောင်နိုင်တဲ့သူတွေကြတော့တို့တို့ကြရှုံးမှုတွေကိုဒါမှမဟုတ်ကြရှုံးမှုတွေကနေပြီးတော့မှသင်ခန်းစာတွေပြန်ယူတာ။နော်အောင်နိုင်တဲ့သူတွေကသင်ခန်းစာတွေပြန်ယူတာ။အဲ့တော့တို့က Winners Day အောင်နိုင်နေတဲ့သူတွေဒီအောင်မြင်မှုတွေကိုရောကြရှုံးမှုတွေကိုရောသူကသင်္ကန်းစာအနေနဲ့ယူတာအောင်မြင်ပြီဆိုလို့ရှိရင် okay ဒါငါလုပ်လိုက်တာအောင်မြင်သွားပြီဒါဒီ winning strategy လို့ခေါ်တဲ့အောင်နိုင်တဲ့မဟာဗျူဟာဖြစ်တယ် okay တခုခုကြာရှုံးသွားပြီဆိုလို့ရှိရင် okay ဒါဒီ
့ဘလို့ပုံစံနဲ့ထပ်သွားရင်ကောင်းမလဲဆိုတဲ့ကြာရှုံးမှုတွေကရောအောင်နိုင်မှုတွေကရောဘာလို့လဲဆိုတော့လိလာတည်ယူတယ်။အဲ့လိုတို့လူစားတွေကြတော့ဘာလို့မလဲလူစားတွေကြတော့တခုခုလွတ်လပ်လို့မှားသွားတယ်ကြာရှုံးသွားတယ်။အဲ့ထဲနေဘာလိလာတည်ယူမှုမှမလုပ်ဘူး။အဲ့တော့အဲ့ဒီလိလာတည်ယူမှုတွေလုပ်ပြီးတော့မှပြန်နေစူးစမ်းရမယ့်အစားဘာဖြစ်လဲဆိုတော့လက်လျှော့လိုက်တယ်။တော်ပြီခါလို့ငါတော့စူးစမ်းခဲ့တာအကောင်းဆုံးလုပ်ခဲ့တာပဲမရလေနေတော့ကွာငါနေချင်းလို့နေတော့မယ်ဆိုပြီးတော့မှဆုတ်ဖြတ်ချက်ချလိုက်တာအဲ့တော့ခုနအွန်လိုင်းသူတွေကတော့ဘာလို့လဲဆိုတော့အမားတွေကြာရှုံးမှုတွေကနေပြီးတော့မှလိလာတင်ယူမှုတွေလုပ်နောက်တစ်ချိန်မမအောင်နောက်တစ်ချိန်မကြာရှုံးအောင်နီလန်းနေရှာပြီးတော့မှထပ်စူးစမ်းတာလူစားတွေကြတော့သူတို့ကြာရှုံးသွားတယ်โอเคမဖြစ်နိုင်တော့ရက်လိုက်တော့မယ်ဆိုပြီးတော့မှသူတို့ရက်လိုက်ကြတာဒါကတော့သူတို့အောင်နိုင်သူတွေနဲ့ရှုံးနေသူတွေရဲ့ကြားတွေကကွာခြားတဲ့အချက်သုံးချက်ဖြစ်ပါတယ်အခုဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေတွေရောသူတို့ကိုအောင်နိုင်သူလို့သတ်မှတ်သလားလူစားလို့သတ်မှတ်သလားကောမမတခြားလူကြီးလေးရရေးပြပါဦးနောက်ပြီးတော့မှအခုဒီသုံးချက်ထဲကနေမှကိုယ့်အတွက်လေးလာတည်ယူစရာတွေဘာတွေရလိုက်တယ်ဆိုတာကိုပြောလို့ရရင်ပြောပြပါဦးဒီဗီဒီယိုဆုံးဖြတ်ကြည့်ပြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်တော်တော်ကိုညံလင်းအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ